2002အောက်တိုဘာလထုတ်စပယ်ဖြူမဲ့ပဇင်းတွင်စာရေးဆရာမဂျူရေးသားခဲ့သောဖနက်တယံဝတ္ထုတို့ယောက်ျားတွေဟာသူတို့ချစ်လာပါသည်ဆိုသောမိမ၏ခြေထောက်အရွယ်အစားကိုခန့်မှန်းရ၌တော်တော်ညံ့ကြပုံရသည်လွန်ခဲ့သည့်10နှစ်တုန်းကကျမမှာကျမနှင့်ချစ်မနေသောကျမလည်းမကြိုက်လာသောပုံစံနှင့်ဖနက်တယံရှိခဲ့မူပါသည်ထိတ်ဆောင်းဆောင်းပြားပြားခုံကအပြားလိုက်ပါပါခြေပွားနေရာမှာကခြေချလို့ကောင်းအောင်ခွဲဝင်ထားသည်တရေအစ်စ်ချင်းပြုတ်လုထားသောတရေရောင်စစ်စစ်ဝါညိုရင်ရောင်ရှိသောနိုင်ငံသားတိုင်းပြည်ကဖနက်တယံဖြစ်သည်တဲကျိုးနှစ်ဆင့်ကခပတ်လိုပင်ကိုချရောက်လုံးပတ်နှင့်ညှိပြီးပတ်နိုင်ဖို့အပေါက်သုံးပေါက်စီပါသောဘတ်ကောက်တက်တဲကျိုးများဖြစ်သည်ကျမခြေထောက်အတွက်ကအတွင်းအကျဆုံးအပေါက်တွင်တက်ထားခါမှခြေပမိုးနေရာကအတော်ပဲဖြစ်သည်ခြေပမိုးကအဆင်ပြေပေမဲ့ခြေဖနှောင့်နေရာကလက်တလုံးကြော်ကြော်လောက်ပိုနေသည်ဒါကိုတော့ဗန်နီးနှင့်ညှိယူလို့မရနိုင်တော့ချေခြေထောက်နှင့်ကွက်တိတာဖြစ်ခဲ့ရင်အဲ့ဒီဖနှက်အနေအထားကစီးရတာတော်တော်အဆင်ပြေလူသက်သာမည်ဟုထင်ရှားသည်သို့တော်ပြဿနာကကျွန်မနှင့်မတော်ချေပုံမကျပန်းမကျအယောင်လဲမလှသောထိုဖနှက်သည်သူတို့စီမှာပေါ့ပေါ့ပါပါယုံသွားကြောင်းသွားရင်စီးကြတာတဲ့ဟုတ်ကဲ့သူတို့ကကျမတို့နိုင်ငံမှာလို့ထမိန်ပစိုးဝစ်ကြတာမှမဟုတ်ပဲယောက်ျားရောမိန်းမပါဘောင်းမီဝစ်ကြတာလေအခုဖနှက်ကထမိန်ဝစ်ချက်တော့နှင့်လုံးဝမလိုက်ဖက်ပါဘောင်းမီဝစ်ချက်တော့မျိုးနှင့်သာလိုက်ဖက်သည်ဟုကျမထင်သည်ကျမနှင့်မတော်ဘူးဆိုတော့ကျမဤညီမလေးနှစ်ယောက်နှင့်များတော်မလားကျမတို့ညီမတွေကအရွယ်အစားချင်းသိပ်မကွာလှတော့ကြောင့်သူတို့နှင့်လည်းကြီးမားနေသည်ထိုဖနှက်ကလေးကိုသူ့ဘူးနှင့်သူပြန်၍တင်းစီထားလိုက်တာနှစ်လလောက်ရှိသွားတော့မှညီမအရွယ်မိတ်ဆွေကလေးတူအိမ်လဲလာသည်သူမကိုပြကြည့်တော့သူမနှင့်ငယ်နေသည်စိတ်မပူနဲ့ဗိုလ်ချုပ်ဈေးမှာသွားရောင်းပေးမယ်ကျွန်တော်ကိုပေးလိုက်ခဏနေသည်ကဤဖနက်သည်လက်ဆောင်ပစ္စည်းဖြစ်သောကြောင့်ဗောက်ချာပါမလာချေထို့ကြောင့်ဤဖနက်ဘလောက်တန်တယ်လဲမသိပေကိုခတိထားပေါ့ဈေးမခေါ်နိုင်ရင်တော့နှိမ်ပါပဲကိစ္စမရှိဘူးဘသူနှစ်မှမတော်ပဲဒီအတိုင်းထားရင်လည်းအကျိုးမရှိအယောင်ပြစ်လိုက်အဲ့ဒီမိန်းကလေးကဖနက်ကိုတဲသွားသည်နောက်တစ်လလောက်ကြာတော့ဖနက်ကအိမ်ကျန်ရောက်လာ၏သူတို့ကငွေတစ်ထောင်တောင်မပေးချင်ကြဘူးအမကြီးအဲ့ဒါနဲ့ကျွန်တော်ပြန်တယ်လာခဲ့တယ်စီးတာစီးပစ်စမ်းပါဗျာဒီဖက်နှက်မျိုးဒီမှာတိတ်မတွေ့ဘူးသေးပါဘူးဟုတ်ပါတယ်အဲ့ဒီဖက်နှက်မျိုးကဒီနိုင်ငံမှာအဲ့ဒီတော့ကခင်မစားသေးပါဘယ်သူခြေထောက်မှာမှကျမမတွေ့ဘူးသေးပါပေါ့ပေါ့ပါပါလမ်းလျှောက်လို့သိကောင်းသဖြင့်ကျမလိုလွမ်းထွက်များသည့်ဘတ်ကားစီးသူတယောက်အတွက်အလွန်အဆင်ပြေသည်ဘသူမှမရှိသည့်ဖက်နှက်မျိုးကိုစီးဖို့ကျမအလွန်စိတ်ဝင်စားသည်သို့တော်ခြေဖနှောင့်နေရာကတိတိတသာပိုထွက်နေသောဖက်နှက်ကိုတော့ကျမမစီးချင်ပေအဲ့ဒီလိုနှင့်အဲ့ဒီဖက်နှက်သည်ကျမ၏အဝိတ္တတာထဲမှာကာလကြာမြင့်စွာတိမ်ထားခံရသောအမတ်တရပစ္စည်းတစ်ခုဖြစ်သွားသည်နောက်လေးငါးနှစ်ကြာသောအခါအဲ့ဒီဖက်နှက်မျိုးခက်ဆင်ဆင်တွင်ခေသားသားပြုတ်လာသည်ယောက်ျားစီးသည့်ဖက်နှက်ဖြစ်မည်ဟုခန့်မှန်းခဲ့မိတော်လဲယောက်ျားရောမိန်းမရောစီးကြတာတွေ့ရသည်ကျမဖက်နှက်ဆိုင်တွေမှာရှောက်ကြည့်သည့်အခါကျမဖက်နှက်နှင့်ခက်ဆင်ဆင်ဖက်နှက်တွေကိုတွေ့ရသည်သို့တော်ခြေဖဝါးအခွက်ရာမှာကျမလက်နှင့်ဆန်းကြည့်တော့ကျမဖက်နှက်လောက်နူးညံ့မှုမရှိကျမဖက်နှက်မှာကရုပ်အမွေးလိုအမွေးညိုနုနုကလေးတွေပါသည်နောက်ပြီးကျမဖက်နှက်လောက်တေသက်စွာချုပ်ထားတာမဟုတ်ကျမဖက်နှက်လောက်လည်းဘယ်လှပါမလဲဒါထက်ဆိုတာကဤဖက်နှက်မျိုးတွေသည်စိုက်ကြီးတွေပဲဖြစ်နေသည်ကျမဖက်နှက်လောက်သေးသည့်ဖက်နှက်ပင်ကျမရှာမတွေ့ပြီဈေးကလည်းတော်တော်ကြီးသည်ဒီဖက်နှက်တွေတောင်ဒီလောက်ဈေးကြီးနေရင်ကျမဖက်နှက်ကလေးတော်တော်ဈေးကြီးမှသေးကြသည်အနည်းဆုံးဒေါ်လာ450တော့ရှိမှာပဲဟုကျမခန့်မှန်းသည်ကျမသည်ဖက်နှက်ဆိုင်တွေမှပြန်လာသည့်အခါတိုင်းတစ်တာတည်းကကျမ၏ဖက်နှက်ကလေးကိုအမြဲထုတ်ကြည့်သည်ခြေထောက်သွင်း၍ရှို့ကြည့်သည်လမ်းလျှောက်ကြည့်သည်ရှောက်လို့သိကောင်းတာပဲကျမဝယ်ခဲ့သောဖက်နှက်ကိုရှင်ကြည့်သည်ကျမဝယ်သောဖက်နှက်မှာကျမတိုက်တတ်သောခုံထူသို့မဟုတ်ခွာမြင့်ကွင်းသက်ဖက်နှက်မျိုးဖြစ်တတ်ပါသည်ဝယ်လာခဲ့သောဖက်နှက်ကခုံအမြင့်ဆိုတော့လမ်းလျှောက်သည့်အခါနည်းနည်းလေးသည်လွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါမရှိသို့တော့ကျမခြေထောက်ကလေးနှင့်ကွက်တိဖြစ်နေသည်ဆိုတော့
ကျမမျက်စိရဲတွင်ခြေထောက်သည်လှသွားသည်ထိုအခါစိတ်ကိုပမိုင်နိုင်နိုင်ဆုံးဖြတ်လိုက်ခါသိမ့်လက်စဖက်နှက်ကိုပြန်သိမ့်လိုက်သည်ဝယ်လာသောဖက်နှက်ကိုသာခြာစည်းပစ်လိုက်လေသည်အဲ့ဒီလိုနှင့်ဖက်နှက်ဆိုင်တွေရောက်တိုင်းကျမစီးဖြစ်သောကျမဖက်နှက်မျိုးပုံစံတူတွေဘက်သို့အမြဲရှောက်ကြည့်သည့်အကျင့်ကိုရခဲ့သည်အဲ့ဒီအထဲကအသေးဆုံးဖက်နှက်တရံကိုစိတ်ဝင်စားစွာစီးကြည့်သည်ကျမနှင့်တော်တော်ကြီးနေပြီဆိုတာသိထားပါသည်နောက်တော့ကျမဝယ်နေသောဖက်နှက်ကိုပဲဝယ်ပါပြန်ခဲ့ရသည်ကြီးပင်ဖြစ်သည်အိမ်ကျန်ရောက်ရင်တော့ထုံးစံအတိုင်းတင်ထားသောဖက်နှက်ကလေးကိုထုတ်ခါဆန်းစီကြည့်သည်ရှောက်ကြည့်သည်ရှိုက်ဝါရာသိပ်ကောင်းသည်သို့တော့ခြေဖနှောင့်နေရာကပိုထွက်နေသောဖက်နှက်သည်ဘယ်အခါစီးလိုက်စီးလိုက်ခြေထောက်နှင့်ပေါ်တော်လာသည်ဟုမရှိချေစိတ်တွေဘလောက်ပဲကြောင်းကြောင်းကျမ၏ခြေထောက်ကလည်းပို၍ကြီးမလာခဲ့ဖက်နှက်ကလေးကလည်းပို၍ကျုံမသွားခဲ့သည်တခါတော့ကတော့ကျမရေနံချောင်းသို့ခရီးသွားဖို့အဝေးပြေးကားဂိတ်သို့သွားခါသည့်အချိန်မှာသီလဆဖနက်ကတိတ်အချိန်အနေမကောင်းတော့တာတွေ့ရ၍ဖနက်လဲဖို့လိုနေသည်ထိုအခါအနှစ်နှစ်အလားအလားတင်ထားသောဖနက်ကလေးကိုထုတ်စည်းခဲ့နေသည်ရေနံချောင်းသည်ကျမ၏ဇာတိမျိုးဖြစ်သည်ကျမ၏ကလေးဘဝနှင့်လူငယ်ဘဝအပြင်လူကြီးဘဝတစ်ပိုင်းတစ်စားကိုပင်ဖြတ်သန်းခဲ့ရသောမျိုးဖြစ်သည်ရေနံချောင်းသည်ခင်မီဖွံ့ဖြိုးသောမြို့လည်းမဟုတ်ဖက်ရှင်တကားဝတ်ဆရာလိုသောမြို့လည်းမဟုတ်ကျမနှင့်ကြီးနေသောဖက်နှက်ကိုစီးလို့လဲကျမကိုကဲ့ရဲ့ရှုတ်ချမိရေမောမည်မျိုးမဟုတ်ရေနံချောင်းသည်ကျမဘာကောင်လဲကောင်းကောင်းသိပြီးသားမျိုးဖြစ်သည်ရေနံချောင်းမျိုးကတ္တရာလမ်းမပေါ်မှာမိုးတဲကြီးမဲကြီးရွာနေချိန်တွင်ညီမ၃ယောက်ခုံဖက်နှက်ကိုစီဖြင့်တခွက်ခွက်လမ်းလျှောက်ကာဈေးဘက်သို့မကြာခဏသွားခဲ့ဘူးကြသည်မဟုတ်လားထို့ကြောင့်တင်ထားသောဖက်နှက်ကလေးကိုပထမဦးဆုံးအကျဉ်းမရှိသုံးအဖြစ်အသုံးပြုခဲ့လေသည်တကယ်စီးလို့ကောင်းသည့်ဖက်နှက်ကလေးပဲခြေထောက်တွင်ဖက်နှက်သည်အလိုအလျောက်ပါလာသည်ဖက်နှက်တစ်ခုစီးထားရပါလားဟုသောအသည့်ခံစားချက်မျိုးမရဖက်နှက်သည်ကျမအတွက်မသိလိုက်မသိပါသာမေ့ထားလို့ရသောအရာတစ်ခုဖြစ်သည်ထို့ချင်းက January လ8လသည့်အချိန်ဖြစ်သည်ရန်ကုန်မှအထွက်တွင်ရာသီဥတုအရာရောနေ့တစ်နေ့၏အချိန်ကာလရာရောချမ်းအေးမှုမရှိသည်ဒီအဝင်မှာတော့ချမ်းလာသည်သို့သောကားပေါ်ကအစဉ်ဟိုဆိုင်ဒီဆိုင်တို့အသွားတွင်ခြေထောက်သည်နှွေးထွေးနေသည်ဖက်နှက်ကလေး၏ကျေးဇူးပဲဖြစ်၏လူသည်ထိုဖက်နှက်ကလေး၏ပေါ်ပါမှုကြောင့်မြောက်ကျမြောက်ကျပင်ဖြစ်နေသည်ကိုယ်နဲ့တော်ရာတွေမတော်ရာတွေဖက်ရှင်ကြတာတွေမကြတာတွေစဉ်းစားမနေနဲ့တော့ကိုယ့်အတွက်စီးလို့အဆင်ပြေတဲ့ဖက်နှက်ကိုကိုယ်စီးရဘသူ့ကိုဂရုစိုက်ရမှာလဲ။ရန်ကုန်တို့ပြန်ရောက်ရင်လဲဒီတိုင်းဆက်စီးသွားတော့မည်။ရေနံချောင်းမြို့တွင်ကျမသည်မြို့ရှိတန်ခါအကုန်စွန့်ကြည့်လောင်းလို့ရမည်ဖြစ်သည်။ဒီနေ့ဒီရက်ကိုရဖို့ကြိုတင်ရက်ချင်းယူထားပြီးသားဖြစ်သည်။ရေနံချောင်းမြို့သို့ရောက်သောအခါနနက်၄နာရီခွဲပြီးခါစဖြစ်သည်ထိုနေ့တစ်နေ့လုံးကျမတို့ညီအမတို့ဈေးသွားကြဝယ်ကြချမ်းကြချက်ပြုတ်ကြသည်အဲ့ဒီဖက်နှက်ကလေးကပါလို့ပါမယ်မသိရအောင်ပေါ်ပါတက်လက်နေခဲ့ပြီကိုတော့ပြောစရာပဲမလိုဘူးထင်ပါသည်ထိုအချိန်ကဝါပအချိန်ကာလဖြစ်၍တန်ခါပေါင်း1300နီးပါးပဲရှိသည်ဝါရင်းကာလဆိုရင်တန်ခါအပါ1500ကျော်လေသည်ကျမလူမြင့်ဟင်းကထုံးစံအတိုင်းကျမချက်နေကြဇွန်ချောင်းနှင့်ငချောင်းနှင့်ထောင်းရွေကြော်သောဟင်းအကြော်တစ်ခွက်ကလဘဲဟင်းစီပြန်တစ်ခွက်ငရုတ်သီးနှင့်ငပိရောကြော်သောငရုတ်သီးငပိစီကြော်တစ်ခွက်တရချင်တို့တစ်ခွက်ဖြစ်သည်ကျမကအသားငါးနှင့်ပတ်သက်နေအတွေးကတော်တော်ကြောင်သည်တန်ကာအပါ1300အတွက်ဝက်ကျက်စသည်တို့ကိုကြိုတင်မှားရည်ဆိုရင်ဒါဟာတမန်ဈေးမှာရနိုင်သည့်အသားထက်ပိုနေပြီဖြစ်သည်ထို့ကြောင့်ကျမဆွန်ကြီးလောင်းမည့်ကိစ္စအတွက်တတ္တဝါတွေတည်ဆန့်တည်ဆုံးပေးရမည်ဆိုတာမဖြစ်သင့်သောအရာပဲဟုကျမတွက်သည်ဒါကြောင့်ကျမသည်ဆွန်ကြီးလောင်း၌ငချောက်နှင့်ပဇွန်ချောက်ကိုသာအားကိုးခဲ့ပါသည်ကျမအတွက်ဘယ်တတ္တဝါမှတည်စရာမလိုခဲ့ဘူးထို့အတွေးဖြင့်ကျမသည်ချက်ပြုတ်နေစဉ်တွင်၎င်း
နောက်တနေ့နဲ့နဲ့တန်ဃာတော်များကိုဆွလောင်းနေစဉ်တွင်၎င်းကြည်နူးရရှိသည်ဆွလောင်းသည့်စဉ်သည်အိမ်ရှိတဲ့တဲ့မှာရှိသည်ဆွလောင်းသည့်အခါဖနက်ကိုချုပ်ပြီးလောင်းလို့ရသောထုံးစံရှိသည်တန်ဃာတော်များအားယူသေးသောအချင်းဖြစ်သည်တကယ်ဆိုရင်ကျမသည်ခြံဝန်းထဲမှာပင်ဖနက်ချက်ထားခဲ့ပြီးဆွလောင်းစဉ်မှာရပ်နေခဲ့ရမည်ဖြစ်သည်ကျမတို့မိသားစုအားလုံးဒီလိုပဲဖနက်ချက်ထားခဲ့ကြသည်သို့သောကျမသည်ဖနက်ကိုအိမ်ဝန်းထဲမဟုတ်သောတနေရာရာတွင်ခဏချက်ထားခဲ့မိသည်နနက်၄နာရီမှနနက်9နာရီလောက်အထိဆွန်းလောင်းလိုက်နေရာလဲလိုက်အိမ်ထဲဝင်လိုက်လူလဲလိုက်ပြန်လာလိုက်နှင့်ကျမတို့အားလုံးရှုပ်ရှက်ခတ်နေခဲ့ကြရာတန်ခါအားလုံးပုံသွားတော့မှပဲအိမ်ထဲသို့ပစ္စည်းတွေသိမ်းတော့မှပဲကျမချက်ထားသောဖနက်ကိုသတိရသည်ဖနက်ကလေးကိုကျမဘယ်နေရာမှာမှမတွေ့ရတော့ပေဆွန်းကြီးလောင်းပွဲဆိုသည်မှာလူအစုံလာကြသည့်နေရာဖြစ်သည်အိမ်နီးချင်းတချို့ကကုသိုလ်ကောင်းမှုအတွက်သာဓုခေါ်ဖို့လာကြသည်ဆွန်းကြီးလောင်းအသင်းလူကြီးများကဝေယဝတ်စအမှုကိစ္စတို့ကိုထိမ့်သိမ်းရန်လာကြသည်ထိုလူကြီးသူမများကိုနနက်အစောစာခောက်ဆွဲတုပ်သမုစာတုပ်စသည်တို့ဖြင့်ဧည့်ခံရသည်ဆွန်းလောင်းဌာနအနည်းတွင်အပေးကူညီကြသူများယက်ကြည့်သူများအပြင်တရာသီ၍အလှူခံကြသောအလှူခံသူများစသည်ဖြင့်လူအမျိုးပေါင်းစုံသည်ဥစ္စာပြောင်းရဲရောက်ဆိုသည့်စကားပုံအရကျမသည်ဘသူ့ကိုမှမထင်အပ်မထင်ကောင်းတော်လဲတစုံတစ်ယောက်ကတော့ဖြင့်ကျမဖက်နှက်ကလေးကိုဖြီးသွားခဲ့သည်သို့မဟုတ်ယူသွားခဲ့သည်ထိုနေ့တစ်နေ့လုံးကျမသည်စွန်ကြီးလောင်းလူရမှာရလိုက်သောစိတ်ကြည်နူးမှုကလေးအားလွတ်လွတ်လပ်လပ်မခံစားနိုင်ပဲဖက်နှက်ပြောက်သွားသည့်ကိစ္စအတွက်စိတ်တတိကအောက်ဖြစ်နေခဲ့ရတော်သည်ဖြစ်မဖြစ်ရလေငွေလေး5,000တောင်အကုန်ခံပြီးအလှူပေးနိုင်ပြီးတဲ့နောက်ဒီဖနက်ကလေးတရံကိုပျောက်ရတာဘာများနှမျောနေအောင်မှလဲကိုယ့်ကိုယ်ကိုအပြစ်တင်ကြည့်သည်ဆွန်းလောင်းလူရာကစိတ်ပိုင်းချက်ပြီးသားဖနက်ပျောက်သွားတာကစိတ်ပိုင်းချက်တဲ့အထဲမပါဘူးကိုမကြီးရွယ်ပဲပျောက်သွားတဲ့ဖနက်ကလေးနှမျောတာပေါ့နေစမ်းမအောင်အဲ့ဒီဖနက်ကိုဘယ်တော့မှစီးဖို့တောင်စိတ်မကူးခဲ့ပဲနဲ့ရန်ကုန်မှာတော့9 နှစ်လောက်ကြာအောင်တောင်တင်ထားခဲ့တာမဟုတ်လားဖနက်ကလေးဟာကိုယ့်စီမှာရှိနေခဲ့ပေမဲ့မရှိခဲ့သလိုပါပဲအဲ့ဒါနဲ့မဆိုင်ဘူးစီစီမီစီစီဒါကိုယ့်ဖနက်ပဲကိုယ့်ဖနက်ဟာကိုယ့်စီမှာရှိနေစေချင်တာပဲဒါပေမဲ့အခုသူများယူသွားပြီမဟုတ်လားစီစီကဖနက်မရှိလို့ယူတာပဲဖြစ်ဖြစ်အသုံးလို့ရောင်းဖို့ယူတာပဲဖြစ်ဖြစ်ဒီဖနက်ဟာတယောက်ယောက်အတွက်တော့အသုံးကျသွားပြီပေါ့ကိုလှူလိုက်တဲ့အလှူနဲ့အတူညှက်ဝေလိုက်စမ်းပါသို့တော့ကျမအခဲမကြေနိုင်ခဲ့ပြီအဲ့ဒီဖနက်အစားတခြားဖနက်တရံကြောက်သွားလိုက်စေခြင်းသည်အခုပြောက်အခုဝေလိုက်လို့ရတော့အခြားဖနက်တရံသာကြောက်လိုက်စမ်းပါတော့ကျမတံပိုးထားခဲ့သည်ဖြစ်စေမထားခဲ့သည်ဖြစ်စေကျမ၏ဖနက်ကလေးကတော့ပျောက်ဆုံးသွားခဲ့သည်ယခုအချိန်တွင်ဖနက်ဆိုင်တွင်ခဏစွာပေါ်ပေါက်လာကြတာမနည်းပါဖနက်ဆိုင်တွင်ရောက်တိုင်းကျမ၏ကြောက်သွားသောဖနက်ကလေးနှင့်အမျိုးအစားတူအဆင့်အတန်းတူဖနက်များတွေ့လေမလားဟုရှာကြည့်မိသည်ဒေါ်လာ450နှင့်တံပိုးညီများသည့်ငွေဖြစ်စေအောင်သောကျမဝယ်ချင်ပါသည်ကျမ၏ခြေထောက်ကအလွန်သေးခွဲသွဲသောအရွယ်ကိုက်ဖနက်တော့ရလိမ့်မည်ဟုမမျှော်လင့်စကားပါဖနောက်နေရာကနည်းနည်းပုံနေသည်ဖြစ်ပါစေကျမ၏ဖနက်ကလေးလိုသာနူးညံ့မည်တည်တက်စွာပုံပန်းကြမည်ဆပ်ပါမည်ဆိုရင်ကျမဝယ်မိမှာပဲဖြစ်သည်သို့တော့ယခုချိန်ထိတော့ကျမ၏ဖနက်ကလေးမျိုးရှာမတွေ့သေးပါ။ဖာဖတ်သူလူမျိုးအေး